along me mingla ba khmyar UK Mastery ye Facebook ne YouTube channel de ka ni chu so ba de dikne ye naw song ya agza tadin ni ko chi ya me soin naw Europa League pyan pwe de yanar tha chein Spain La Liga ka le bolon pwe de ko pyan sa bo season ni be me Spain pyin bla pyan pwe ko do pi so aw chin ba bo ma te ja bu lo so lai ba de dikne ya di ye Spain pyin bla pyan pwe ka do bolu pwe sin ko yauk shi ni bi Bilbao ne bat de tin ni ka shin pyan lu ya ma ba a ri pwe ko pi ka de April 16 ni ma Sevilla ye kwin ma chin ba ya ma phit be me ku sa yo ga ကြောင်ရွှေဆိုင်လိုက်ရတာလည်းဖြစ်ပါတယ်စပိန်ဘောလုံးဖွဲ့ချုပ်နဲ့လာလီဂါတာဝန်ရှိသူတွေကတော့ဒီနေ့ရသည်ရဲ့စပိန်ပြင်းဖလားဘောလုံးပွဲကိုမကျင်းပဖြစ်ပါကလာလီဂါပြိုင်ပွဲကအဆင့်ခုနှစ်ရတဲ့အသင်းကိုလာမယ့်နှစ်ယူရိုပါလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ပေးဖို့လဲစီစဉ်နေတာလည်းဖြစ်ပါတယ်ပရီးမီးယားလိပွဲစဉ်တွေကိုပြန်ဆမယ်ဆိုရင်တော့ဂျာကွင်းတွေမှာကံမဲ့အစီအစဉ်တွေကိုတာဝန်ရှိသူတွေကဂျိုးပန်းနဲ့ချိန်တန်းစင်းစုံတဲ့ကအသင်းတွေကတော့ပြင်းပြင်းထန်ထန်ကန့်ကွက်နေကြပါတယ်ပရီးမီးယားလိကတာဝန်ရှိသူတွေ FA ကတာဝန်ရှိသူတွေနဲ့ကလပ်သင်း20ကရှယ်ယာရှင်တွေကပုံမှန်ပြုလုပ်နေတဲ့အစီအဝေးပွဲမှာတော့ဂျာကွင်းနေမှာရှင်ပြိုင်မဲ့အစီအစဉ်ကိုတန်းစင်းစုံတဲ့ကအသင်းတွေကမြင်းဆိုနေကြပြီးသူတို့ရဲ့အိမ်ကွင်းနေမှာသာအသုံးပြုနေကြတယ်လို့ဆိုရပါဒါအပြင်ချန်ပီယံဖြစ်လာမဲ့လီဗာပူးအသင်းကလည်းအန်ဖီကွင်းမှာချန်ပီယံဆူဖလားနဲ့အောင်ပွဲခွင့်ခွင့်ရမှာမဟုတ်ဘူးဆိုတာကိုလည်းထည့်သွင်းပြောဆိုထားကြတာပါManchester City တင်းရဲ့တောင်ပံကစားမရိုင်းစတာလင်ကတော့ဘရူမာနဲ့ဆန်ဂျိန်တင်ပေါင်တန်းတရာတန်စာချုပ်ချုပ်ဆိုဖို့စီစဉ်နေပြီလို့ဆိုပါတယ်ဂျာမနီနာမည်ကြီးအားကစားပစ္စည်းရောင်းချတဲ့ကုမ္ပဏီဖြစ်တဲ့ဘရူမာကတော့ရိုင်းစတာလင်ကိုပေါင်တန်းတရာအထိပေးပြီးဆန်ဂျိန်တင်းနဲ့စပွန်ဆာကြီးပေးဖို့ကြိုးပမ်းနေတာပါစတာလင်ဟာလာမယ့်ဇွန်လ30ရက်နေ့မှာတော့နာမည်ကျော် Nike ကုမ္ပဏီနဲ့စပွန်ဆာသက်တမ်းကုန်ဆုံးမှာဖြစ်ပြီးသူ့ကိုစာချုပ်သစ်ချုပ်ဆိုဖို့ဘရူမာအပါအဝင်အခြားနာမည်ကြီးအားကစားပစ္စည်းကုမ္ပဏီတွေကလည်းကြိုးပမ်းနေကြတာပါဘရူမာကတော့လက်ရှိမှာ Manchesterစီဒီတင်ကိုစပွန်ဆာပေးထားလို့သူတို့ရဲ့စူပါစတားဘောလုံးမတယောက်ဖြစ်တဲ့ရာဟင်စတာလင်ကိုလည်းလက်တွဲဖို့အလိုရှိနေတာလည်းဖြစ်ပါတယ်မန်ချက်စတာစီတီတင်ကခေါ်ယူဖို့ပြင်မှတ်ထားနေတဲ့ဂျူဗန်တက်စ်ရဲ့နောက်ခံလူလီယိုနာໂດဘနူချီကတော့စီတီကိုပြောင်းရွှေ့ကစားမှာမဟုတ်ဘူးလို့ညင်းဆိုပယ်ချလိုက်ပါတယ်ဘနူချီကမန်စီတီကကမ်းလန်းလာတဲ့ကမ်းလန်းမှုကိုနှစ်ကြိမ်တိုင်ပယ်ချခဲ့ပြီးနောက်ဂျူဗန်တက်စ်မှာဆက်နေဖို့စီစဉ်နေတာပါဂျူဗန်တက်စ်အသင်းကအီတလီနောက်ခံလူကိုတော့2024ခုနှစ်တီစာချုပ်သက်တမ်းတိုးထားတာကြောင့်မန်စီတီကတော့ခက်ခက်ခဲခဲခေါ်ယူရမှာဖြစ်ပေမဲ့ဖက်ဂွာဒီယိုလာကတော့ဘနူချီကိုတတိယအကြိမ်ကမ်းလှမ်းသွားအောင်လို့ဆိုပါတယ်တခါ Tottenham Hotspur တင်းကလည်းလာမယ့်နွေရာသီမှာပြောင်းရွှေ့ဈေးကွက်အတွင်းအငှားနဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ကစားမားတွေကသာခေါ်ယူနိုင်မှာဖြစ်တယ်လို့ဆိုပါတယ် Spurs တင်းရဲ့ဥက္ကဋ္ဌဖြစ်သူ Daniel Levy ကတော့ပြောင်းရွှေ့သုံးဈေးနဲ့ပတ်သက်ပြီးနီးပြ Mourinho ကိုအတီးပေးထားပြီးဖြစ်တယ်လို့ဆိုရပါ Spurs ဘက်ကလက်ရှိမှာလည်းအငှားနဲ့အလွတ်ပြောင်းရွှေ့ခြင်းရနိုင်မဲ့ကစားမားတွေကသာအဓိကကြိုးပမ်းနေပြီးလာမယ့်နွေရာသီမှာအားပြည့်ဖို့ကြိုးပမ်းနေတာပါလက်ရှိမှာတော့ဈေးသက်သက်သာနဲ့ရနိုင်မဲ့ Barcelona ရဲ့ကွင်းလယ်လူ Ivan Rakitic ကိုလည်းစောင့်ကြည့်နေတယ်လို့ဆိုပါတယ် Rakitic ကိုယ်တိုင်ကဘာစလိုနာကနေထွက်ခွာဖို့ပြင်ဆင်နေပြီး Tottenham Hotspur ကိုရွေးချယ်ပွဲရှိနေတယ်လို့ဆိုပါတယ် Spurs ရဲ့မြောက်လန်ဒန်ပြိုင်ပွဲ Arsenal အသင်းကတော့ Atletico Madrid အသင်းရဲ့ကွင်းလယ်ကစားမ Thomas Partey ကိုကြိုးပမ်းနေချိန်နီးပြ Mikel Arteta ကတော့ Thomas Partey နဲ့ပတ်သက်ပြီးအခုလိုမျိုးပြောကြားခဲ့ပါတယ် Sky Italia ရဲ့နာမည်ကျော်သတင်းတောက် Gianluca Marisa ကတော့ Arsenal နီးပြ Mikel Arteta က Thomas Partey ရဲ့အရေးသွေးကိုအရန်ကြိုက်နှစ်သက်သူဖြစ်ပြီးသူ့ကိုအရခေါ်ယူနေတယ်လို့ဆိုရပါသူတို့ဖြင့် Arsenal ရဲ့ကွင်းလယ်ပိုင်းမှာအားနည်းနေတဲ့အခြေအနေတွေကိုအာထက်တာကဖြေရှင်းနေတာဖြစ်ပြီး Thomas Partey ကိုပေါင်44သန်းနဲ့အရခေါ်ယူနေတာဖြစ်ပါတယ် Mikel Arteta ကတော့ကွင်းလယ်ပိုင်းသားမကညာတောင်မှာပါကစားနိုင်တဲ့ Thomas Partey ရဲ့အရေးချင်းတွေကိုချီးကျူးခဲ့ပြီးနောက်ကလပ်အသင်းကိုလည်းခေါ်ယူပေးဖို့တောင်းဆိုထားပြီးဖြစ်ပါတယ် Arsenal ရဲ့ဂန်ဝင်အသင်းကောင်းဆောင်ဟောင်းဖြစ်တဲ့ Tony Adams ကတော့သူ့ရဲ့ကလပ်အသင်းဟောင်းအနေနဲ့တိုက်စစ်မှု Birmingham ကိုဆက်ပြီးထိန်းသိမ်းနိုင်ဖို့မဖြစ်မနေကြိုးစားရမယ်လို့ဆိုလိုက်ပါတယ်အသက်30အရွယ်ရှိတဲ့ Birmingham ကိုတော့ဥရောပထိပ်တန်းကလပ်တွေကအလိုရှိနေသလိုအာဆနယ်အသင်းကလည်းပေါင်တန်း90လောက်နဲ့ရောင်းချခြင်းနေတာပါထိုနီအဒန်ကတော့ဘာမီယန်ကိုသာရောင်းချမယ်ဆိုရင်တော့သူ့ရဲ့ကလပ်ဟောင်းကဘယ်တော့အခါမှချန်ပီယံစုကိုချိန်းချောက်နိုင်တဲ့အသင်းဖြစ်လာမှာမဟုတ်ဘူးလို့ဆိုခဲ့သလိုလက်ရှိကလပ်အသင်းရဲ့အပြောင်းရွှေ့ policy လေးကိုလည်းပြောင်းလဲရမှာဖြစ်တယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်အာဆနယ်ကတော့ PR Emirates အဘာမီယန်နေရာမှာအစားထိုးနိုင်မဲ့တိုက်စစ်မှုတွေကိုရှာဖွေနေတယ်ဆိုပြီးဗြိတိန်မီဒီယာတွေမှာတော့ဖော်ပြနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုဟောင်းဘဘာထော့ကတော့သူ့ရဲ့ကလပ်ဟောင်းအနေနဲ့စပါးသင်းရဲ့တိုက်စစ်မှုဟာရီကိန်းကိုအရခေါ်ယူသင့်တယ်လို့တိုက်တွန်းလိုက်ပါတယ်စပါးရဲ့တိုက်စစ်မှုကရာသီကုန်မှာကလပ်ကနေထွက်ခွာဖို့သတင်းတွေထွက်ပေါ်နေသူဖြစ်ပြီးမန်ချက်စတာယူနိုက်တက်ဂျူဗန်တက်စ်နဲ့ရီယယ်မက်ဒရစ်အသင်းတွေကခေါ်ယူနေကြတာပါစပါးဘက်ကတော့ကိန်းကိုပေါင်တန်းညာအထိဈေးသတ်မှတ်ထားပေမဲ့ယူနိုက်တက်အနေနဲ့ရည်ချင်းရှိတဲ့အင်္ဂလန်တိုက်စစ်မှုကိုခေါ်ယူသင့်တယ်လို့ဘဘာတော့ကတိုက်တွန်းခဲ့တာပါယူနိုက်တက်အနေနဲ့လက်ရှိမှာလည်းတိုက်စစ်ပိုင်းကိုဦးဆောင်နိုင်မဲ့ကစားမကကိန်းလိုမျိုးကစားမမျိုးဖြစ်သင့်တယ်လို့ဆိုခဲ့ပြီးမန်ချက်စတာယူနိုက်တက်အနေနဲ့ကြောင်းရွှေ့ကြီးဘလောက်ပဲဖြစ်ဖြစ်ဝယ်ယူသင့်တယ်လို့ပြောကြား
ခဲ့တာလည်းဖြစ်ပါတယ်ယူနိုက်တက်အသင်းကတော့ပေါ့ပါထွက်ခွာသွားခဲ့ပါကသူ့ရဲ့နေရာမှာအစားထိုးဖို့ယူဗန်တက်စ်ရဲ့ကွင်းလေကစားမရာဗီယိုစ်ကိုအလိုရှိနေတယ်လို့အီတလီမီဒီယာတွေမှာတော့ဖော်ပြနေပါတယ်ပေါ့ပါကိုတော့ရီယယ်မက်ဒရစ်ကအလိုရှိနေပြီးပေါင်တန်း90လောက်နဲ့ခေါ်ယူချင်နေသလိုမန်ချက်စတာယူနိုက်တက်ကရာဗီယိုစ်ကိုအစားထိုးပြီးခေါ်ယူချင်နေတာပါပြင်သစ်ကွင်းလေကစားမကိုတော့ဒီနေ့ရာသီကမှယူဗန်တက်စ်က PSG ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူထားတာဖြစ်ပြီးစီးရီးချန်ပီယံကတော့တကယ်လို့သူ့ကိုလက်လွတ်ခဲ့ရပါကပေါင်55တန်းလောက်နဲ့ရောင်းချခြင်းနေတာလည်းဖြစ်ပါတယ်ယူဗန်တက်စ်ကတော့ရီယယ်မက်ဒရစ်အသင်းရဲ့ကွင်းလေကစားမဟာမတ်ရိုဒရီဂက်စ်ကိုခေါ်ယူနိုင်တော့မှာဖြစ်တယ်လို့စပိန်မီဒီယာဒွန်ပါလွန်ကတော့ဖော်ပြထားပါတယ်အီတလီချန်ပီယံအသင်းကရီယယ်ကထွက်ခွာဖို့ပြင်ဆင်နေတဲ့ဟာမတ်ကိုတော့ခေါ်ယူဖို့စပိန်ကလပ်နဲ့သဘောတူညီမှုရခဲ့ပြီးဖြစ်ကြောင်းအဲ့ဒီသတင်းစာကဖော်ပြထားတာပါယူဗန်တက်စ်ဘက်ကလည်းလာမယ့်ရာသီမှာတော့ကွင်းလေပိုင်းကိုအပြောင်းလဲတွေများစွာလုပ်ဖို့နီးပြဆာရီကလိုအပ်နေတာကြောင့်ဟာမတ်လိုကစားမမျိုးကိုခေါ်ယူဖို့ကြိုးပမ်းနေပြီးယူရိုတန်း30နဲ့ပဲမကြာခင်ခေါ်ယူနိုင်တော့မှာဖြစ်တယ်လို့ဆိုပါတယ်ချယ်ဆီသင်းရဲ့တောင်ပံကစားသမားပက်ဒရိုကိုတော့ရိုမာအသင်းပြင်ဘက်တစ်အသင်းကပါအလိုရှိနေပါတယ်စပိန်ကစားသမားတူဖြစ်တဲ့ပက်ဒရိုဟာရာသီကုန်မှာချယ်ဆီကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရရှိမှာဖြစ်ပြီးလက်ရှိချိန်ထိသူပဲတက္ကလသင်းကိုပြောင်းရွှေ့ကစားရမလဲဆိုတာကိုမသိသေးဘူးလို့ဆိုတာပါပက်ဒရိုဟာချယ်ဆီသင်းမှာဆက်ကစားနေခြင်းပေမဲ့ကလပ်သင်းဘက်ကတော့အသက်30ကျော်ကစားသမားတွေရဲ့ policy ရပက်ဒရိုကိုစာချုပ်သစ်ချုပ်ဆိုဖို့ညှင်းဆိုခဲ့ပြီးနောက်ပက်ဒရိုကတော့လန်ဒန်ကလပ်ကနေထွက်ခွာဖို့ထိဖြစ်လာတာပါပက်ဒရိုကိုတော့ရိုမာသင်းကကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့ဘက်တစ်ကလည်းအရခေါ်ယူချင်နေတာလည်းဖြစ်ပါတယ်ချယ်ဆီသင်းကတော့လာမယ့်ရာသီမှာဒုတိယမြောက်ကစားသမားကိုမကြမီခေါ်ယူနိုင်တော့မှာဖြစ်ပါတယ်ချန်ပီယံရှစ်ကလပ်ဒါဘီသင်းရဲ့ကွင်းလေကစားသမားတူဖြစ်တဲ့မတ်စ်ဘတ်ကိုတော့ချယ်ဆီကပေါင်5သန်းနီးပါးထိပေးပြီးသဘောတူညီမှုရလူနီးပါးဖြစ်လာတာပါလမ်ပတ်အတွက်တော့ IS ကစားသမားဇီးရပြီးရင်ဒုတိယမြောက်ခေါ်ယူနိုင်မဲ့ကစားသမားလည်းဖြစ်လာနိုင်မှာပါမတ်စ်ဘတ်ကတော့လမ်ပတ်လက်ထက်တုန်းကဒါဘီသင်းမှာပုံမှန်ကစားကွင်းရနေပေမဲ့ဒီနေ့ရာသီမှာတော့ဖိလစ်ကူကူရဲ့အသင်းမှာ73ပွဲတာပါဝင်ကစားကွင်းရသူပါလမ်ပတ်ကိုယ်တိုင်ကအဲ့ဒီကစားသမားကိုချိန်နှက်တတ်တာကြောင့်ချယ်ဆီကိုတောင်းဆိုခဲ့ပြီးနောက်သူ့ကိုခေါ်ယူဖို့သဘောတူညီမှုရခဲ့ပြီလည်းဖြစ်ပါတယ်တခါလက်စတာစီးတီးသင်းရဲ့ကွင်းလေကစားသမားအန်ဒီဒီကိုတော့ပြင်သစ်ချန်ပီယံ PSG ကခေါ်ယူဖို့အလိုရှိနေတယ်လို့ဆိုပါတယ်ဒီနေ့ရာသီပရီးမီယာလိမှာအကောင်းဆုံးခြေစွမ်းပြနေတဲ့သူ့ကိုအာစနယ်သင်းကလည်းခေါ်ယူဖို့ကမ်းလှမ်းခဲ့ပေမဲ့လက်စတာကရောင်းချဖို့ညှင်းဆိုခဲ့တာပါ PSG ကတော့ထိတ်တန့်ကွင်းလေကစားသမားတူဖြစ်လာနိုင်တဲ့ NDD ကိုပေါင်တန်း90လောက်ထိပေးပြီးခေါ်ယူခြင်းနေသလိုမြန်မာတဲ့လောက်ခလာစာမျိုးနဲ့ကမ်းလှမ်းသွားမယ်လို့ပြင်သစ်မီဒီယာတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်တခါ Newcastle Manchester City နဲ့ Liverpool တင်းတွေကခေါ်ယူဖို့ကြိုးပမ်းနေတဲ့ Napoli နောက်ခံလူ Koulibaly ကိုတော့ City ကလပ်သင်းက Euro 100အောက်ရရင်ရောင်းချမှာမဟုတ်ဘူးလို့ပြောဆိုလိုက်ပါတယ်28နှစ်အရွယ်ရှိတဲ့ Koulibaly ဟာ Napoli တင်းနဲ့အတူ2023ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိသူဖြစ်ပြီးလာမယ့်နွေရာသီမှာတော့အသင်းပြောင်းပွဲရှိတယ်လို့ Italy Media တွေမှာတော့ဖော်ပြနေတာပါ ပြီးခဲ့နှစ်က City ပြိုင်ပွဲရဲ့ခေါင်းဆောင်နောက်ခံလူဖြစ်ရွေးချယ်ခံခဲ့ရတဲ့ Koulibaly ကို Napoli တင်းကတော့ Euro 100အောက်နဲ့ရောင်းချမှာမဟုတ်ဘူးလို့ဆိုထားပြီးကလပ်သင်းတွေအားလုံးကိုသတိပေးပြောကြားထားတာလည်းဖြစ်ပါတယ်ညူကာဆယ်သင်းကတော့တကယ်လို့ပါရှင်တစ်တွေဝယ်ယူခဲ့ပါကလိုအပ်နေတဲ့ကစားသမားတွေကိုခေါ်ယူมาဖြစ်လို့နာပိုလီကတောင်းဆိုမဲ့အခြေအတိုင်းခူလီပါလီကိုအရခေါ်ယူမယ်ဆိုပြီးသတင်းတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်ချိန်ထဲမှာပဲဘာစလိုနာကထော့တနမ်ဟော့စပါရဲ့ကွင်းလေကစားသမားအန်ဒူဘီလီကိုလည်းအရခေါ်ယူဖို့ပြင်မှတ်ထားနေတဲ့ချိန်စပါဘက်ကတော့သူတို့ရဲ့ကစားသမားကိုရောင်းချမှာမဟုတ်ဘူးလို့ကြေညာထားပါတယ်ဘာစလိုနာကတော့အန်ဒူဘီလီကိုငွေသားကြီးပဲပေးချေမှာမဟုတ်ပဲကစားသမားအလိုက်ပေးပြီးခေါ်ယူဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်တခါနိုင်ငံတကာအားကစားပြိုင်ပွဲတွေကိုရန်နာထားခြင်းကျွန်တော်တို့ရဲ့အချစ်တော်အောင်လာအန်ဆန်ရဲ့ One Championship ပြိုင်ပွဲတွေကလည်းထပ်မံရွှေဆိုင်လိုက်ရတယ်လို့ဆိုပါတယ် One Championship ပြိုင်ပွဲရဲ့ Middleweight Champion ပွဲကိုကာကွယ်ရမယ့်အောင်လာအန်ဆန်ကရုရှားနိုင်ငံသား Vitaly Bitish နဲ့တတိယအကြိမ်မြောက်ထိုးသက်ရဖို့ရှိနေတာပါအဲ့ဒီပွဲကိုပြီးခဲ့တဲ့ April လကထိုးသက်ဖို့ရှိရာကလာမယ့်မေလ30ရက်နေ့ထိရွှေဆိုင်ထားပေမဲ့လက်ရှိမှာလည်းထပ်မံကျင်းပဖို့မသေးကြတာကြောင့်နောက်ထပ်တစ်ကြိမ်ရွှေဆိုင်ရဖို့ရှိတယ်လို့ One ဖက်ကတော့အတည်ပြုကြေညာထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ